สนีเนียชิมยังกะซาแค่เร่กัมพูชาลีปวยเซนเนียปวยเซนตะบวยผิดซูมูจ่อเยพนวนเป็นครองตินฮาวีกวยมาสไวรัสเอสซีตินเนี่ยชิมยังกะซาตั้วแค่บาระซูบาปวยเซนมาซูมูจ่ออะรออตินเยญาน้อกขันลูเนียเนี่ยปาวินกะซาตั้วแค่บาระซูมูจ่ออะรอตําเปียนไตซีซัดตินยาတွင်แลปูบาเล่แตกกะซาနိုင်แค่ปีဖြတ်တင်ဘောအတော်များများလည်းပြည့်လုံးနိုင်ခဲ့ပါတယ်။ဝဲကစားချင်း29မိနစ်အရောက်မှာတော့သူမိုးကျော်ကတိုင်ဖက်နောက်ခံလူများကိုဖြတ်ကျော်ပေးပို့မှုအသစင်ဘနွမ်းပင်ခရောင်းအတင်ဦးဆောင်ကိုဆက်တင်ရရှိသွားခဲ့ပါတယ်။သူပါဂူခန်တီပင်မှုကြောင့်သူမိုးကျော်ကဘနွမ်းပင်ခရောင်းအတင်ရဲ့ပွဲစဉ်နှစ်ပွဲအပြီးတွင်ဂူ3ဂူမှာတွင်ဂူ2ဂူအထိပတ်ဝန်းပတ်သက်မှုရှိတဲ့ကစားသမားလည်းဖြစ်လာခဲ့ပါတယ်။လက်ရှိအချိန်မှာတော့ဇူမိုကျော်ရဲ့ဖနွမ်းပင်ခရောင်းတင်ဟာနှစ်ပွဲကစားရမတ်၃မှတ်ဖြင့်မတ်ပြစရာရဲ့အဆင့်၅နေရာမှာရပ်တည်လဲရှိပါတယ်ဖနွမ်းပင်ခရောင်းအတင်နောက်ခံလူဇူမိုကျော်ရဲ့ဂိုးဖန်တီပေပို့မှုဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်